ကျွန်တော်ရှေ့မှာဒီ Windows နဲ့ Office မှာပေါ့နော် Activate တောင်းနေဆိုလို့ရှိရင် Activate လုံနည်းကိုကျွန်တော်ပြောပြခဲ့တယ်အဲ့တော့အဲ့ Activator software နဲ့ Activate လုပ်တဲ့အခါမှာ Script error ဆိုတဲ့စာတန်းလေးပေါ်နေလိမ့်မယ်တခါလေးပေါ့နော်တချို့ set တွေမှာတော့ Activate လုပ်လို့ရလိမ့်မယ်တချို့ set တွေမှာတော့ Activate လုပ်မရဘဲနဲ့ Script error ဆိုတဲ့ဒီစာတန်းလေး error လေးတက်တယ်ဆိုရင်ဘယ်လိုမျိုးပြန်ဖြေရမလဲ Activate လုပ်လို့ရအောင်ဘယ်လိုမျိုးပြင်မလဲဆိုတဲ့ဟာလေးကိုပြောပြပေးပါမယ်အားလုံးမင်္ဂလာပါတွေ့1 channel ကနေပြန်လည်ကြိုဆိုပါရစေကျွန်တော်အောင်ပြောဆိုပါဆိုတော့ကျွန်တော်ရဲ့ channel လေးမှာဒီကွန်ပျူတာနဲ့ပတ်သက်တဲ့နည်းပညာပိုင်းလေးတွေကိုအမြဲတမ်းတင်ဆက်ပေးနေတာဖြစ်တဲ့အတွက် channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါတယ်အဲ့တော့ကျွန်တော်အခုဒီဗီဒီယိုမှာ activate လုပ်တဲ့အခါပေါ့နော် activator software နဲ့ activate လုပ်တဲ့အခါမှာ Windows တွေ Office တွေအတွက် activate လုပ်တဲ့အခါမှာတချို့ set တွေမှာ activate လုပ်မရဘဲနဲ့ script error ဆိုရဲပေါ့နော် activate လုပ်နေစဉ်မှာ script error ဆိုရဲစာတန်းလေးပေါ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ activate လုပ်လို့ရအောင်အဲ့ script error ကိုဘယ်လိုဖြေမလဲပေါ့နော်အဲ့ဒါလေးကိုပြောပြမှာဖြစ်ပါတယ်အဲ့ဒါကကျွန်တော် registry ထဲမှာတွားပြီးတော့ပြင်ရမှာဖြစ်ပါတယ်အဲ့တော့မှားပြင်လို့တော့မရဘူးကျွန်တော်လုပ်ပြတဲ့အဆင့်တစ်ဆင့်ချင်းစီတိုင်းကိုတေချာလေးမှတ်ပြီးတော့လုပ်ပေးပါနော်မှတ်ထားပေးပါ script error တက်မှာပဲဒီနည်းလမ်းကိုသုံးပေးပါနော်အဲ့တော့ဘယ်လိုသွားမလဲဆိုတော့ keyboard ကနေကျွန်တော် window key နဲ့ R နဲ့ပေါ့နော် window key နဲ့ R နဲ့နှိပ်ပြီးတော့အဲ့ပေါ်လာတဲ့ run box ထဲမှာ REGEDIND ဆိုပြီးတော့အကုန်လုံးအသေးလေးတွေထည့်ပေးပါ REGEDIND နော်ပြီးတော့ OK လေးနှိပ်အဲ့တော့ registry တဲကိုရောက်ပြီဆိုရင်ကျွန်တော်တို့ကစပြီးတော့ဝင်ပါမယ်အဲ့တော့အရင်ဆုံးဘယ်လိုသွားမလဲဆိုတော့ H key machine ပေါ့နော် H key local machine ပေါ့အဲ့ထဲကိုအရင်ဆုံးသွားမယ်ဘေးကမြားလေးကိုတစ်ချက်နှိပ်လိုက်အထဲကဟာလေးပြီးကြလာမယ်ဆိုတော့အဲ့ထဲမှာ software တွေကိုသွားမယ် software ဘေးကမြားကိုထပ်နှိပ်မယ်ပြီးရင်အဲ့အောက်ထဲမှာကျွန်တော်တို့ကဘာကိုလိုက်ရှာမလဲဆိုတော့ software ပြီးသွားရင် Microsoft ဆိုတဲ့ဟာကိုရှာပါမယ် Microsoft နော် Microsoft ဘေးကမြားကိုထပ်ပြီးနှိပ်ပါအဲ့တော့အောက်ဘက်မှာထပ်ပြီးတော့ပြီးကြလာလိမ့်မယ်အဲ့ထဲမှာကျွန်တော်တို့ကအောက်ဘက်ကိုတော်တော်လေးဆင်းလိုက်ဆင်းပြီးသွားရင် Windows Script Host ဆိုတဲ့ဟာလေးကိုရှာပေးရမှာဖြစ်ပါတယ် Windows Script Host เนาะအဲ့ဒါကိုတွေ့ပြီဆိုရင်ဘေးကမြားကိုမနှိပ်ဘူးသူ့တစ်ချက်နှိပ်လိုက်သူ့တစ်ချက်နှိပ်လိုက်တယ်ဆိုလို့ရှိရင်ဒီဘေးမှာသူ့ထဲဒီ folder ထဲမှာရှိတဲ့ file တွေတွေ့နေလိမ့်မယ်ပေါ့နော်အဲ့တော့အဲ့နေရာမှာကျွန်တော်တို့ enable ပေါ့ enable enable ဆိုတဲ့ဟာလေးပေါ်နေတယ်ဆိုလို့ရှိရင်အဲ့ enable ဆိုတဲ့ဟာလေးပေါ်ကို right click ထောက်ပြီးတော့ကျွန်တော်တို့ delete နဲ့ဖြတ်ပေးပါဟုတ်ပြီနော်အပေါ်ကအဆင့်နေတိုင်းဝင်လာပြီးတော့ဒီ Windows Script Host ဆိုတဲ့နေရာကိုတစ်ချက်နှိပ်ပြီးတော့ဒီညာဘက်ချမ်းမှာ enable ဆိုတဲ့စာတန်းလေးပေါ်နေတယ်ဆိုလို့ရှိရင်အဲ့ဒါကို right click ထောက်ပြီးတော့ delete နဲ့ဖြတ်ပေးပါဟုတ်ပြီနော်ဒါတက်နေရနောက်ထပ်တက်နေရမှာလဲကျွန်တော်တို့ဖြတ်ပေးဖို့လိုပါတယ်အဲ့တော့ဒီဖွင့်ထားခဲ့တဲ့ဟာတွေကိုပြန်ပိတ်ပေးပါ local machine ပြီးသွားရင်နောက်တစ်ခုက H key current user တွေကိုတွားပေးမယ်ဆိုတော့အပေါ်ကပေါ့နော် H key current user လဲအဲ့လိုပဲသူ့ကိုတစ်ချက်ဖွင့်ပြီးသွားရင် software တွေကိုပဲပြန်သွားမယ် software တွေကိုမှပြီးသွားရင် Microsoft နော် Microsoft ဆိုတဲ့ဟာကိုထပ်ပြီးတော့ရှာပါအဲ့တော့ကျွန်တော်ဒီမှာတွေ့ပြီပေါ့နော်အဲ့တော့ Microsoft ဘေးကမြားလေးကိုပဲထပ်နေမယ်ဘေးအိုင် Microsoft အောက်မှာရှိတဲ့ folder တွေထဲမှာSona ကWindows Script Host ပေါ့နော် Windows Script Host ကိုပဲကျွန်တော်တို့ပြန်ရှာမယ်အဲ့တော့အဲ့မှာ Windows Script Host เนาะတွေ့ပြီဆိုသူတစ်ချက်ကလေးဘေးဘက်မှာဒီညာဘက်ချမ်းမှာကျွန်တော်တို့ enable ဆိုတဲ့ဒီ setting လေးတစ်ခုပေါ်နေတယ်ဆိုလို့ရှိရင်သူ့ပေါ် right click ထောက်ပြီးတော့ exit နဲ့ right click ထောက်ပြီးတော့ delete နှိပ်ပေးပါ delete နှိပ်ပြီးတော့ဖြတ်ပေးပါပေါ့နော်ဆိုတော့အဲ့နှစ်နေရာဖြတ်လိုက်ရင်ကျွန်တော်တို့ကဒါ activate လုပ်လို့ရပါပြီ script error မတက်တော့ပါဘူးရမယ်လို့ထင်ပါတယ်เนาะဆိုတော့အဲ့အဆင့်လေးတွေကိုသိချအောင်ပြန်ပြီးတော့ဝင်ကြည့်ပေးပါဝင်ကြည့်ပြီးတော့ activate လုပ်မရဘူး activator software နဲ့ကျွန်တော် activate လုပ်မရဘူးဆိုလို့ရှိရင်ဒီ setting လေးမှာကျွန်တော်တို့အခုပြခဲ့တဲ့နည်းလမ်းလေးတိုင်းသွားပြီးတော့လုပ်ပေါ့နော် enable ဖြစ်နေတဲ့ဟာလေးတွေကိုကျွန်တော်တို့ delete နှိပ်ပြီးတော့ဖြတ်ပေးပါအဲ့ဒါဆိုရင်တော့ activate လုပ်လို့ရတော့ပါလိမ့်မယ်နော်